အားလုံးပဲမင်္ဂလာပါညနေရဒီနေ့ vlog လေးကတော့ညနေ့ဝေါ့ကောက်လုပ်မဲ့ vlog လေးပဲဖြစ်ပါတယ်အရှိမှာစားချင်တိုင်းစားထားပြီးတော့အလစ်တလီတပ်ပိုတဲ့ weight လေးပြန်တက်လာတဲ့အချိန်မှာဝေါ့ကောက်ပြန်လုပ်ရတော့မယ်လို့အတွေးလေးပြန်ဝင်လာတယ်ပေါ့နော် Yeah, I don't know. But I'm not like, this is bad, don't you?